တော်ဆိုတော့ဆုံဆန်းခြင်းလို့ပေါ့နော်ကောင်းစင်လေးကိုအဲ့လိုလေးပေးထားတယ်အဓိကအကြောင်းကြီးမှာတော့သခင်ယေရှုခရစ်တော်ရဲ့အသက်တာပေါ့နော်လူလောကမှာလူစားတိလာရောက်ခံယူတဲ့အခါမှာခရစ်တော်ကိုယ်တိုင်ဖြစ်ကျော်ခဲ့တဲ့အရာလေးတွေကအသေးလေးတစ်ခုပေါ့နော်ကျွန်တော်ကြည့်မယ်ဒီကြောင့်အသက်တာအတွက်ခွာအကြီးယူရအောင်ပေါ့နော်ကျွန်တော်သခင်ယေရှုခရစ်တော်ဒီရှင်လူကာခရစ်ဝင်အခန်းကြီး3ထဲမှာပေါ့နော်ယေရှုခရစ်တော်ယေနေဗတ္တိဇံခံယူတယ်ပေါ့နော်အငယ်27 22မှာလူအပေါင်းတို့သည်ဗတ္တိဇံကိုခံကြသောအခါယေရှုသည်လည်းဗတ္တိဇံကိုခံတော်မူ၍ဆုတောင်းစဉ်တွင်ကောင်းကင်ဖွင့်လျက်သဖြင့်တရှင်သောဝိညာဉ်တော်သည်ဂျုံငဲ့ကဲ့သို့ကိုတော်ကိုထင်ရှားလျက်ကိုတော်ပေါ်၌ဆင်းသက်တော်မူ၍သင်ကငါနှစ်သက်မြတ်လို့ရငါ၏ချစ်သားပေသည်ဟုကောင်းကင်ကအပံတော်ဖြစ်လေ၏နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းကိုဖပြချက်အထူးကောင်းချီးပေးပါစေဒီမှာခမည်းတော်သားတော်တရှင်သောဝိညာဉ်တော်တပေါင်းတစ်စီးတည်းအမြဲအလုံးလုတ်တယ်ဆိုတာကိုဖော်ပြတယ်ပေါ့နော်ပုဂ္ဂိုလ်၃ပါးဆိုတာကိုဖော်ပြတယ်ကောင်းကင်ဘုံမှာခမည်းတော်အသင်ရှိတယ်ယောဒန်မြစ်ထဲမှာသခင်ယေရှုခရစ်တော်ရှိတယ်။တန်ရှင်သောဝိညာဉ်တော်ဟာဂျုံငဲ့ကဲ့သို့အစင်းချွာလာတယ်ပေါ့နော်။ဒါကြောင့်ပုဂ္ဂိုလ်၃ပါးတစုဖရာအမြဲတမ်းအတူတူအလုပ်လုပ်တယ်။ဒီမှာယေရှုခရစ်တော်ဖျားရှင်ပေါ့နော်။ရေ၌ဗတ္တိဇံယူတယ်သူပြုရမယ်ပေါ့နော်။အမှုရာအားလုံးသူပြုလုပ်တယ်။ပညာတရားအောင်မှမွေးဖွားတဲ့အခါမှာပညာတရားနဲ့ဆိုင်တဲ့ကိစ္စတွေလည်းအားလုံးယေရှုခရစ်တော်မငင်းပယ်ခဲ့ပါဘူး။အကုန်အစင်သူကျင့်ဆောင်ပြီးလှုပ်ဆောင်ခဲ့တယ်ဒီမှာတော့ယေနိုက်ဗတ္တိဇံသူယူပြီးတဲ့အခါမှာဘယ်ကိုသွားသလဲပေါ့နော်အငယ်၄မှာအခန်းကြီး၄မှာအငယ်၁ကနေကြည့်ရအောင်ပေါ့နော်ယေရှုသည်တန်ရှင်သောဝိညာဉ်တော်နှင့်ပြည့်စုံလျက်သူဗတ္တိဇံမင်္ဂလာခံယူတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ဟာဂျုံးငဲ့ကဲ့သို့ဆင်းလာတယ်သူ့ဘုံမှာနားတယ်တပည့်ကြီးအခုနှုတ်ကပတ်တော်ကဘာဖော်ပြလဲဆိုတော့ယေရှုသည်တန်ရှင်သောဝိညာဉ်တော်နှင့်ပြည့်စုံလေ။အဲ့တန်ရှင်သောဝိညာဉ်တော်အမတမအရေးကြီးတယ်။ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အဖခမည်းတော်ဘုမရှိလဲကောင်းကင်ဘုဘုမရှိပါလဲ။ဘာခမည်းတော်ရဲ့လက်ရဘက်မှာဘသူရှိလဲသားတော်ယေရှုခရစ်တော်ရှိပါလဲ။တန်ရှင်သောဝိညာဉ်တော်ဘုမရှိတယ်အခုကျောင်းကဘာမြေကြီးမှာကျွန်တော်တို့နဲ့အတူတူရှိနေတာဖြစ်တယ်။အဲ့ဒါသူ့ရဲ့ address အတိအကျပေါ့နော်။တန်ရှင်သောဝိညာဉ်တော်ရှိနေခြင်းသည်တားတော်ရှိနေခြင်းခမည်းတော်ရှိနေခြင်းနဲ့လည်းအတူတူပါပဲဒါပေမဲ့တိကျတဲ့နေရာအဖြစ်ပြောမယ်ဆိုရင်တော့လောစေကျော်နဲ့အတူရှိနေတာကတန်ရှင်သောဝိညာဉ်တော်ဟုတ်ပါတယ်အဲ့ဒီသခင်ယေရှုခရစ်တော်ကယေနိုက်ဗတ္တိဇံခံယူပြီးတဲ့အခါတန်ရှင်သောဝိညာဉ်တော်နဲ့ပြည့်စုံလေဝိညာဉ်တော်ရဲ့အုပ်စိုးမှုကိုယေရှုခရစ်တော်ကိုယ်တိုင်ခံယူတယ်။ဘာကြောင့်လဲသူလူသားအနေနဲ့လူလောကလာတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြပို့ဆောင်မှုလေသူကကျွန်တော်တို့အတွက်ပုံသက်တည်ကောင်းနေကောင်းကောင်းပြခဲ့တယ်ပေါ့နော်သူကိုယ်တိုင်ရှိမှလှုပ်ဆောင်ပြခဲ့တယ်သူကိုယ်တိုင်လှမ်းသွားပြီးခဲ့တယ်ဝိညာဉ်တော်ဝန်ခံခံယူပြီးတော့မှတန်ရှင်သောဝိညာဉ်တော်နဲ့ပြည့်စုံပြီးဒီကာလအဲ့ဒီယောဒန်မြစ်ကနေသူပြန်တဲ့အချိန်မှာအဲ့ဒီဝိညာဉ်တော်ကစပြီးခရစ်တော်နဲ့အတူအလုပ်လုပ်ပြီးဖြစ်တယ်မှမွေးဖွားတဲ့အချိန်တည်းကပေါ့နော်ပရိသတ်တွေယူတဲ့အချိန်တည်းကတန်ရှင်သောဝိညာဉ်တော်ကကူညီပေးတယ်မေရိုမာရီတန်ရှင်သောဝိညာဉ်တော်အဖြစ်ပရိသတ်တွေယူရတယ်။ပြီးတော့သားတော်ယေရှုခရစ်တော်ကိုဖွားမြင်လာခဲ့တာ။အဲ့ဒီတန်ရှင်သောဝိညာဉ်တော်ကပဲအခုဗတ္တိဇံယူတဲ့အခါမှာယေရှုခရစ်တော်ပေါ်မှာဆင်းကြွားတယ်။ပြီးတဲ့အခါမှာအဲ့ဒီဝိညာဉ်တော်နဲ့ပြည့်စုံတယ်။ပြီးတဲ့အခါအဲ့ဒီယော်ဒန်မြစ်ကပြန်တဲ့အခါမှာဝိညာဉ်တော်သည်တောသို့ပို့ဆောင်တော်မူ၏။အဲ့ဒီတန်ရှင်သောဝိညာဉ်တော်ကပဲသခင်ယေရှုခရစ်တော်ကိုဘယ်ကိုပို့ဆောင်လဲ။တော်အရာကိုပို့ဆောင်တယ်။ပြောမစို့ဝိညာဉ်တော်ဖျားဥဆောင်ပေးတယ်။ဝိညာဉ်တော်ဖျားအတူတူအလုပ်လုပ်ပေးတယ်။သွားရမယ့်လမ်းကိုညွန်ပေးတယ်။သွားရမယ့်လမ်းကိုပို့ဆောင်ပေးတယ်။ယေရှုခရစ်တော်သည်လည်းတန်ရှင်တော်ဝိညာဉ်တော်ရဲ့ပို့ဆောင်မှုအတိုင်းသူတည်သွားတယ်။ယနေ့ကျွန်တော်တို့မှာအရောက်စီတိုင်းရဲ့အသက်တာအတွက်လည်းအဲ့ဒီတန်ရှင်တော်ဝိညာဉ်တော်သည်အမတန်မှအရေးကြီးပါတယ်။ယေရှုခရစ်တော်တက်ကြွတဲ့အခါမှာပေါ့နော်ကျွန်တော်ကိုမိဘမဲ့ဖြစ်စေခြင်းကငါမထားခဲ့ဘူးတဲ့ပေါ့နော်ကျွန်တော်တို့ကိုချီးရှုဖို့ဆောင်ရှားဖို့ဥပ္ပစ္စေဆရာတည်ဟူသောတန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ငါဆေလွတ်ပေးတယ်တဲ့ဥပ္ပစ္စေဆရာလို့ပြောတဲ့အခါမှာဥပ္ပစ္စေဆရာရဲ့အဓိပ္ပာယ်ကပေါ့နော်အတူအစင်မပြတ်ရှိပြီးတော့မှအမြဲတမ်းသွန်သင်လမ်းပြပို့ဆောင်ပေးသောသူကိုဥပ္ပစ္စေဆရာလို့ခေါ်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုနေနေညညအစင်တိုင်းလမ်းပြတွင်တဲ့
ပို့ဆောင်နေတာတန်ရှင်တော်ဝိညာဉ်တော်ဖရာတပါးတွေပဲရှိတယ်ဒါကြောင့်ဥပ္ပစ္စေဆရာသူကလည်းကျွန်တော်ရဲ့အတ္တတကိုလမ်းပြပို့ဆောင်နေအောင်မှာဟုတ်ပါတယ်တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုကိုနေတိုင်းကျွန်တော်တို့ဝန်ခံဖို့ဖြစ်တယ်နာနဲ့မိုးတော်လင်းတာနဲ့တပြိုင်နက်တည်းဝိညာဉ်တော်ဖရာကျွန်တော်ကိုဥဆောင်ပါကျွန်မကိုဥဆောင်ပါအနန္တထားလိုက်ပါယေရှုခရစ်တော်ကိုပင်ဖြင့်
popia pili me. Etan shino winy no gajo at the dade man at two shide. Jono adenoma let me and bureau, no? Jono Google de Payada can ha. Attention, eh? Towera, payapsi de. Yesi she be mamiene payama hobu. Baza she be the ma, paini de payama hobu. Let she be makuni de payama hobu, sadi apian bono. Adiga apian. พญาทခင်ဟာစကားပြောတယ်ဖျားဖြစ်တယ်အာမင်မဟုတ်တော့ကျွန်တော်တို့ကိုဒီကျမ်းစာအုပ်ကြီးပေးပြီးတော့မှမဲအဲ့ဒီကျမ်းစာပဲဖတ်ငါပါဇပေးပြီးပဲနေမယ်လို့နေတယ်ဖျားသခင်မဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်အဖြစ်နှုတ်ကပတ်တော်ရဲ့နည်းနည်းမှုတွေကိုပေါ်ပြတယ်နေစဉ်အသက်တာနဲ့ဆိုင်တဲ့အရာတို့လည်းအဲ့ဒီတန်ရှင်တော်ဝိညာဉ်တော်အဖြစ်စကားပြောတယ်ဖျားသခင်ဖြစ်တယ်ကျွန်တော်ရအ
ဖျားရှင်နဲ့ဖျားဖြစ်တော့ကြောင့်သူစကားပြောတယ်တခါလေကျွန်တော်တို့ကအသံမကြားတာဖျားစကားပြောလို့မပြောလို့မဟုတ်ဘူးကျောင်းရဲ့နာမပွင့်သေးလို့ပဲဟုတ်ပါတယ်ဝိညာဉ်နာတွေပွင့်နိုင်လို့ပြန်ဖြစ်တယ်ဖျားသခင်ပြလိုက်အရာတွေကိုမြင်နိုင်မှုဝိညာဉ်ညာမျက်စိအလင်းတွေပွင့်ဖို့ရန်အမတ္တမအရေးကြီးပါတယ်အဲ့တော့ကျွန်တော်မပွင့်တဲ့အခါမှာဖျားရှိတယ်ဆိုတာပဲသိပြီးတော့မှ ဖျားကစကားမပြောတဲ့ဖျားလို့တခါလေးဖြစ်နေတယ်စကားပြောတဲ့ဖျားနီးအမျိုးမျိုးအဖြစ်ပြောတဲ့ဖျားသူကတမျိုးတည်းပဲသုံးတဲ့ဖျားမဟုတ်ဘူးဖျားဖြစ်တဲ့အတွက်နီးပေါင်းစုံရှိတယ်တင်းနဲ့ကျွန်တော်ကိုအမြဲတမ်းဆက်သွယ်ပြီးစကားပြောတဲ့ဖျားအာရုံနဲ့ဧဝကိုနေအေးတဲ့အချိန်မှာလာပြီးမိတ္တဟာရဖွဲ့တဲ့ဖျားကကျွန်တော်တို့နဲ့လည်းအမြဲတမ်းလာပြီးမိတ္တဟာရဖွဲ့ခြင်းတဲ့ဖျားဖြစ်တ
upon Jabu to it, Johnny at Nale, a sentence she put in Hobart, Bono. Don't phone Biore come up, Bono. Nape a piano and Bioya, Bono. The peg up Biore, the peg up Pian Biore, who beg up Biore, the peg up Biore. The Cadian General go to me up from Sabino Pabono. Hello, so Bioma to Biosa, she got a Bono Bio, my Davin also Poncha, why, eh? General Bolo namely. A Biogena, a Gombio, Poncha, why, Bono. พญาทခင်เนี่ยสกาပြောတဲ့အခါမှာအပြန်အလှန်လေးရှိဖို့ဖျားရှင်ထုတ်ကောင်းချီးပေးပါစေကိုကပဲပြောပြီးတော့မှအာမင်းဆိုပြီးတော့မှအဆုံးတတ်တာမျိုးထက်ပေါ့နော်ကျွန်တော်ပါစင်နဲ့ဝုတ်ပြုတဲ့အချိန်နေရှိတယ်ကိုယ်ွယ်တဲ့အချိန်နေရှိတယ်ဒီဗိုးရှင်းနေရှိတယ်ကိုယ်တိုင်းလည်းဖျားကိုပြောသူကိုရောစကားပြောပါဆိုပြီးတော့မှကျွန်တော်တို့အတွင်းဝိညာဉ်လူနားလဲဆွတ်နိုင်ပါစေစက်ကူနားလဲဆွတ်ထားနိုင်ပါ
Yanama Bogi, but say, Najam Lupiashi, Pure, Apango, Joru, now swim. Nogabato Pachinegani, Apan Janagru, Achan Chan Nilan Bong Yom Yaswale, then Atan Janagre, Nilan Talane Hobu, Nilan Bong Yom Yaswa, she need a pit. Najam, then she know when you know go, Amit the gay pupa. Yeshu Kurito Gure, then she know when you know sent you a lade Kama. Eddie, when you nepti so be the Gaha. When you know your lampia mudema, a good of a good lampia puss of water, so toya could puss of water. Bachale. I at least a palomana, so San Tuson Yingo cano movie. Toya tema puabido my yabon lise, lolo. Mana yet puss of gin, hobono, canzaya. Preto, a mood of summit, a yard to it. Shima, I am managa. Yet, taka chin, you know. Manane, my lewe queen in Malubono, juice in their Malubono, a piano, mono, over the betty of chime, mono, or lewe what nail the almachine, mono, the alchima two jar. Manane, ye should crit on it, Arima, ye bound lazy, Managale, a pine jonah, Namapiazano Bama Lodomia. Yoba gule,
พระองค์ทรงก็ขွင့်ပြီးတော့သုံးစမ်းပါဆိုတော့မာနကရောပါကိုအချိချင်းစုံစမ်းပြီးဒီကာလနှစ်ဆတော့ကောင်းကြီးခံစားရပါတယ်ဘုရားနာမှာဘုန်းကြီးပါစေအဲ့တော့စုံစမ်းခြင်းကာလဆိုတာယေရှုခရစ်တော်ကိုယ်တိုင်ဖြစ်ကျော်ပါတယ်ဖြစ်ကျော်ပါတယ်ရှေးဘိုးဘေးတွေလည်းဖြစ်ကျော်ပါတယ်တင်းနဲ့ကျွန်တော်လည်းဖြစ်ကျော်ရလိမ့်မယ်အဲ့ဒီအတွက်တန်ရှင်တော်ဝိညာဉ်တော်ရဲ့တကူနဲ့ပြည့်စုံနေဖို
Toh ia ku tua lah. Wenyo no ye pusa muma. Lawa wenyo no ye aku unyi shi. Ye bong li se. Fighting. Hono. So zanjin. Ye sanya le. Chong alu ye ta da ma le. Pritto pecho le. Bubi di pecho le. Te ne chono le ma pecho lo me yang. So zanjo shi chin ya ne tu ba. Tu miya wa lana. Bi ta le lo. Chan za ga tiko ta se sa to ma. Po piya ta le. Eri ya pecho le a chi ma. Adi ga alu a so nga lo. ตันชินโนวิญญาณโนเนี่ยปิสงเวียชีบาตันชินโนวิญญาณโนพยาเนี่ยไม่ได้หายออกไปบาวิญญาณโนพยาจโนกูอุสัมมาวิญญาณโนพยาจมากูอุสัมมาวิญญาณโนพยาจโนจมายะไม่ได้สุกูอุสัมมาโนอันนั้นทาบาตันชินโนวิญญาณโนเนี่ยที่ด้วยบาไอ้ดิกูรอกูคันอยู่บาไอ้ดิตันชินโนวิญญาณโนตะกูกูคันยะได้อาคามายะสังยะเมไอ้สงสังจิตด้วยปูบิริออมญ์ตัวตะ ตะคินเยชูคริสต์တော်จ่อဖြတ်သွားသလိုအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကပဲတနေ့ကျွန်တော်ကိုအကောင်းဆုံးจ่อဖြတ်သွားဖို့အခွင့်ပေးလိမ့်မယ်အမှတ်ကြီးနဲ့အောင်မြင်ဖို့အခွင့်ပေးလိမ့်မယ်သူဘုရားသခင်နာမှာသာယူဖုန်ကြီးလည်းမင်္ဂလာရှိပါစေယေပေါင်40သူဖြတ်ကျော်ရတယ်အစားအဟာရကိုမစားဘူးတဲ့အဲ့ဒီအချိန်ကာလလွန်မှာယေပေါင်40လွန်မှာတခင်ရှိခရစ်တော်ဘာဖြစ်လဲဆာလံမုတ်တိတ်တာဖြစ်တယ် အဲ့ဒီယေပေါင်40ထဲမှာခံရနိုင်တဲ့အာအင်ကိုလည်းတန်ရှင်တော်ဝိညာဉ်တော်ကပဲပြင်ဆင်ပေးတယ်ဘုရားနာမှာဘုန်းကြီးပါစေကျွန်တော်ရဲ့အာယုံဘုရားကိုယ်ွယ်တဲ့နေရာမှာเนาะအစာရှောင်ဆူတောင်းတဲ့နေ့ရက်ဒီမှာကျွန်တော်ရဲ့အာယုံကတကယ်ဘုရားသခင်နဲ့ထိတွေ့ပြီးကိုယ်ွယ်လာတဲ့အခါမှာခန္ဓာရဲ့ဆာလောင်မသိမှုကမရှိဘူးမရှိဘူးကြော်လွားနိုင်တယ်ခံရနိုင်တယ်အေးအေးဆေးဆေးပဲအေးအေးဆေ
Yemen subway, Bido Mark, Gauji Mingala, Kansasi. Najamu, a Samasai, Malina Musu, let do the Shoshi in there. They get a doing when you don't love me, a Sasha only a Piaku, where Chiba. He can I Kansamu Alungani. Look what Piago, a council titu in a name, a council Google in a name, Jolala de Kama, Guago Bia Oyala. Dashindo winyin of ya ten the dama bulo bira go kanzaya ma piana ma bonchi ma se yeshu correct of yashi. Eri kala dema. Yen signia de so sanchin. Bama masaba tapu. Dabi me. A gounso chorale. Eri ya cholo bido ma de bono. Asa ahara go tonson no mu. Tokala lombi ma motte tomu e. Eri kala le longo. Motte yetro. Kanane di saltarini. Yomeso tuitane. Ludasati to Kayure Chema. General Lube to Salome. Edo Saranga, a name a nebu, Balugle. Yeshu Krito Salona go to Tide Kama. Edi Salam Mutte Muga to dress Sonsanje. Dentisi. Don't yet at Dama. Tuitaye Donda Moody, she dead. Salam Moody, she dead. Eri Yale will let the mother Rishibu Piashe to Gauchi Bibasi. Yeshu Krito Salam Mutte a chain yogan at the behind nette, Sadam Managa, Eri Salam Mutte Mugo, a queen you be doma, not a queen gown you ra. You be Eri Boma Tabi Sozana. Dinny Jono Abedama to Kali Salam Mutte Mu. Tuitanga down down Mugo, no. Yomaso Malula at the Yari, the Kali Lata. The Kalijori Anne Chekuma Saranga la Bitunet at the Dritaba. Don't Ashi Cheku Sarana Matuna Buddha, Ashi Cheku Tunet to Shongama Mayama. Dama Joshima Anne Chekli, she that day. Any Anne Chedile, Dubian Bima, Ashi Bukash and Gauchi Biva, see. But don't let any Anne Cheku Saranga, Lana, Queen, you be Roma. Doda Totta de Gudo, to Tide, to Doda Totta, that's why I Doda Tosia, a Jonas, Switchara. You got Loba Chide Surati, a Loba Chide Yaligo, a Saligo, Soto Bidoma, and you go Chao,
ลุษองดาดีลูฮากิลีดาตนาปูหลองตัดเดซอไอ้เอียไอ้อสาลีซั่วทุบพี่แล้วมาบลาวเปอหมู่รอซองนี่ซองนี่บลาวเปพยาถั่วหลุดเดเปเปียวๆไอ้อสาลีซั่วทุบลงมิวาโลชิงสารังก็ไอ้เอียเนี่ยส่งซ้ําพี่มาเล่ตัดเดผู่ตัดเดงวยจีกานะเลดีไดเมมันนะก็จองอยู่หอดต้อฉินดีลูบดุก็มิวยามเลลูเล่เล่ชาผู่ได้คามา เจ้าเด็กก็อ่านเนี่ยเจ้ากูจีบีมาไอ้สาวกูสวยละตู้ตัวยันรวยละพ่อเนาะแต่ยังไม่รู้ตะขินยิ่งชุกเครดอนะอเมริกาเนี่ยเชื่อบอลูจีพี่เอาดูงาอุคอ่านเนี่ยพิสูจน์สิ่งเราไม่ต้องคาริโตอาเพียคัดติงเอามุกงาตาสวรรค์ในเนี่ยลูกอเมริกาวันขันจุ๊จอบีชิกุลนั่นในบาซีฮาเลลูยามันนั่งกันลาลีเมย์ยิ่งชุกเครดอนมดติดดัดติดดันเนี่ยเดี๋ยวเนี่ยเดือดบาลูเลยมันนั่งกันเลยกูรอดีพยาธิคินอิตาโรมันนี่อีเจ้าเคยกูมุกพิสูจน์จริงอ่
ตุกโกไรพยาสินเสร็จဖြစ်တယ်လူစားတိခန့်နေပေမဲ့ဖယားစင်เสร็จဖြစ်တယ်ဖယားသားဖြစ်တယ်အဲ့ဒါကိုလာပြီးတော့မှဖယားသားမှန်လျင်ဘောနော်တခါတည်းလူလောကမှာအဲ့လိုစုံစမ်းခြင်းတွေရှိတတ်တယ်မင်းယောက်ျားဆိုရင်မွေးရယောက်ျားပဲလေဘာမှလာပြောစရာမလိုပါဘူးဟုတ်ပြီဘောနော်ငါကိုရှိပြီးသားအရာကိုအဲ့ဒါဆိုရင်ဆိုပြီးဒီစကားအပေါ်မှာအခွင့်အရေးမနက်ကအရန်ယူတတ်တာဘောနော်စာလုံးတွေလက်အချိန်မှာစုံစမ်း
Sani bare sule chima. Sata labidoma, Sonsanian kayan upsetting. They are the damataka, the jar of cool, no one solo like bare, so you like this with Ayaga. General Ruda Sonsanian pit. Lata, the cutting with Gigi, Concambiroma, Guga Pony up in me. Guga shall be so free, Lata, Pugone Yari, Lata. Do so, Yinga, let it be a papa for Wally, Lata. Salon Mutte Nibare Sulechi, Mama. Guruha Payata of Manly, Payapa, General Adamu, Sonsanian Lata. Payapa, Muro Sanga, Gualuma, Dialuma, Mahop. Nagokuya Ashiku, Thibidoma, Jesuro, Chimana, Bukashi, Gamji Bibazi, Hallelujah, Yoruba Payapa, Pitta de Jamulo, Huali Lubyama, Diali Lubyama, Payapa Pitta Mobu, Payapa Sura, Payapa Bidega, Payata Pitta Piana, Mabonchibasi, La Pisanaga, Payata Maye, Mono Labidoma, Baba Lolali, Holding a Payapa, so look, can you know Guahu? Nago to the machine, Bama Cassia, Bama machine. Chokego Molo Sire, teaching a salon need a chain. A gonzo cake, little Lilo Yard. Damn a crypto, Maloku. Bajon, the king, you should crypto, Miji Yago Swell and Payamo Piana, Mahonji Basi. Chowsura, Miji Yapite. You should crypto, either la Ludigurama Payashing a Balone. Gonging on the Grama, Manamo Chachu, the Payapite, Piana, Mahonji Basi. Crypto Sergeant Lushin, gonging the Gapu, Miramas, Sergeant Ya, Akono, Jala Lime. ညောင်းလေးလို့ရတယ်တောင်းတလို့ရတယ်ဖျားပေးနိုင်တယ်ဟိုအောင်လို့ပြီးတော့မှကြောက်ခဲကိုမုတ်လို့စားဖို့ယေရှုခရစ်တော်စိတ်မဝင်စားဘူးသူကအထက်အရက်ကိုဆွဲလန်းတယ်ထာဝရဖျားသခင်ဖြစ်တယ်ဖျားအကုန်ပေးနိုင်တယ်ဖျားကျွေးနိုင်တယ်ဖျားပြင်ဆင်ပေးနိုင်တယ်ဒါကြောင့်လောကအရာကြောက်ခဲကိုမုတ်လို့စားနေတဲ့သူတွေလည်းရှိတယ်ပေါ့နော်နော်ပါလောကအရာကကျွန်တော်နဲ့မဆိုင်ဘူး လောကတက်မဲ့မှုကိုကျွန်တော်မုတ်လို့စားစရာအကြောင်းဘာမှမရှိဘူး။ကျမ်းစာကသခင်ယေရှုခရစ်တော်ဘာပြောတယ်လဲ။ယေရှုကလည်းလူဒီမုတ်အားဖြင့်သာအသက်မွေးရမည်မဟုတ်ဖျားသခင်မိတ်တော်မူသည်များအားဖြင့်အသက်ကိုမွေးရမည်ဟုကျမ်းစာအလာတည်းဟုပြန်ပြောတော်မူ၏။အာမင်။သခင်ယေရှုခရစ်တော်ကလောကအရာနဲ့အသက်မွေးတာပေါ့ဘူး။အထက်အရာနဲ့အသက်မွေးတဲ့ဖျားဖြစ်တဲ့ဖျားနာမှာဘုန်းကြီးပါစေ။ဖျားသခင်မိတ်တော်မူသ
Payamalu, Payaya, a bell or a ye cheated. Payaya, a cigar or a ye cheated. Paya aludo, one can jinga a ye cheated. And I got to know a third to a country make a lap yame. Joe shit that since the yame yari dread. Paya mazame, gongji da pit. That job chop cane to the yari go. A be man can be molo sabo, mapin semana. Every yard when the mail can have people, mustn't sabale. Chokea, ဖပါပြပြစနေအရာကအထက်အရာမှာရှိတယ်။ဖရာတဲ့အတွက်အကောင်းဆုံးသောအရာတွေလှုပ်ဆောင်ထားပြီးပြီးဖြစ်တဲ့အတွက်ကြောက်ခဲကိုစိတ်မဝင်စားဖို့ဖျားရှင်သူကောင်းချီးပေးပါစေ။ဘောနော်ကြောက်ခဲဆိုတာသူ့နေရာမှာပဲသူ။
ကျွန်တော်အထက်အရာကိုဆွဲလန်းပြီးတော့မှကိုရောပြင်ဆင်တဲ့အရာနဲ့သာဘဝတတ္တကိုတိဆောက်ရမှာဖြစ်တယ်ကိုရောချကျွေးပြင်ဆင်တဲ့အရာတွေကိုမဆားပါနဲ့မနက်ကစားစီခြင်းတဲ့အရာတွေကိုမဝါပါနဲ့တရားတွေကိုရှောင်ရှားပြီးဒီကာလဖျားပြင်ဆင်တဲ့အရာနဲ့သာအသက်တာမှာကျွယ်ဝပါစေဖျားပြင်ဆင်တဲ့အရာနဲ့သာ အသက်တာမှာပြပါစေတန်ရှင်တော်ဝိညာဉ်တော်ရဲ့တကူးနဲ့ပြည့်စုံပါစေအဲ့ဒီဝိညာဉ်တော်ဖရာဒီကျွန်တော်ရဲ့ဘဝအသက်တာဆုံးခန်းတိုင်အောင်လမ်းပြမယ်သွန်သင်မယ်မိုက်မှမယ်ပို့ဆောင်မယ်ထာဝရဖရာသခင်ဖြစ်ပါတယ်နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းကိုအဖဖျားရှင်အထူးပဲချီးမြှောက်ကောင်းချီးပေးပါစေအာမင်အခုချိန်မှာကျွန်တော်ရဲ့အသက်တာအသီးသီးကိုပြန်လည်ဆက်ကပ်ဖို့အနံ့ဖို့ရအချိန်တိုင်
Nana Mutha Lena ne Anaba. Bido Payabiore Sagago Nata won cantate a chin leave on the Jonah Piesiao. Nogobado up in the lago. A chan ni a mu mu up in the lago. Payada can general look with Sagabioreca. Eddie a bangu. Jonas so bido pa. Lasha put look up at it for no. No table or chubble insulted little my people look at. A chin to the Naho Bido Sagahu, Chahari, the Chabi, my table in the south. Nabioga Chabi did the Chacha Chopopa Angu Sautapo, no? Joruga Chabi do ma Chari a dime. The bind of them hope, no? Bibi Pimye, Crito Bona di Sapo to the piano, my Bonchi Basi. I abandoned the piano to the Major Aname. Yes, I am a so sanguine to Mapubane, Corrito Gure, Eddie Capu, a council when you're the Gunna Piso near Chopiake. Shibu Bidi, Eddie Jacka Ladigo, a changing Chopiake. General less ဆုံးဆန်းနောက်ဆက်ချင်းရာနဲ့တကွာထွန်မြောက်တော့လဲရှိတယ်တဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့တကူတော်အဖြစ်သင်ရောကျွန်တော်ရောဆက်လက်ကြော်ဖြတ်ရအောင်မှာဖြစ်တဲ့ဘုရားနာမှာဘုံကြီးပါစေဘုရားရှင်တင့်ကိုကျွန်တော်ကိုရောဆုံးရှုံးဖို့ကြာရှုံးဖို့ယူထားတာမဟုတ်ဘူးအောင်မြင်တော်သူများဖြစ်ယူချေထားပြီးဖြစ်တဲ့ဘုရားနာမှာဘုံကြီးပါစေအသက်တာကိုအသက်တစ်ဖန်ပြန်လဲ၍အနန္တဆက်ကဆုတောင်းကြပါစ